Sub him. Oh, do you need Sammy? No. Do you need CCRO? No. That's the bottle of my shit that you're not ready. Then it's a John Lady Dread season today. No. Oh, that's the Lima BAD BSC. Eddie did not attend it. Eddie attended at John Lady in the Pathet. No. He was Johnny Paytale Kamasu into the blue. No. Then I'm you. Set your pain. I'm the blue boiler. My day. John, if you're. เจ้าบ่าวย่านายได้เลยสุดแล้วอ่าตีนจ้ามาဖြစ်တယ်เนาะအဲ့တော့အဲ့ဒီအစီအစဉ်သွားဖို့ဆိုရင်ပထမဆုံးเนาะတက္ကသိုလ်ပေါင်းစုံနဲ့ အဲ့ဒီIQI တက်ကြီးရဲ့ကောလိပ်ရဲ့အောက်မှာဆိုရဲ့အစီအစဉ်တွေကိုသူကကြီးလိုက်မယ်เนาะအခုကတက္ကသိုလ်ကောင်းပေါင်းစုံမှာတက်နေတဲ့ကျောင်းသားတွေเนาะတက္ကသိုလ်ကောလိပ်ပေါင်းစုံမှာတက်နေတဲ့ကျောင်းသားတွေသူတို့နဲ့ပတ်သက်တဲ့အစီအစဉ်ကိုပြောမှာဖြစ်တယ်เนาะတချို့ကပါလဲဆိုအခု BA ရော BSC ရောတက်နေကြတယ်ဘာအာကီတက်တို့တက်နေတဲ့အီကိုတွေတက်နေတဲ့အဲ့ဒီတက်နေတဲ့ကျောင်းသားတွေကเนาะသူတို့ကျောင်းကเนาะတပိုင်းလက်စားတလက်စားနဲ့ဖြစ်နေတယ်စကယ်တီးယားတွေတတ်တီးယားတွေဖို့တီးယားတွေမှာเนาะကျောင်းတွေပိတ်လို့ရပ်နေကြတယ် အဲ့တော့အဲ့လိုကျောင်းတွေပိတ်ပြီးရပ်နေကြတဲ့ကျောင်းသားတွေအတွက်ဘလို့အစီအစဉ်မျိုးကိုတင်ပြရင်ရတယ်လေเนาะဘလို့ဂျာဘောက်ဒီပလိုမာမျိုးကိုပေးလို့ရတယ်လေเนาะဘလို့အစီအစဉ်မျိုးIQI IQI တက္ကသိုလ်ကောလိပ်ဒေါ့ကွန်ဆိုတဲ့เนาะဝက်ဘ်ဆိုက်ကိုဝင်လိုက်เนาะအဲ့ဒီ www.iqitekkinecollege.com ဆိုတဲ့ဝက်ဘ်ဆိုက်ဝင်ပြီးတော့မှာအဲ့ဒီအောက်မှာကြီးလိုက်တဲ့ခါမှာဆိုရင်เนาะဒေါက်တာကျော်နိုင် IQI တက္ကသိုလ်ကောလိပ်ဒေါ့ကွန်ဆိုတဲ့ဝက်ဘ်ဆိုက်ဝင်ပြီးတော့မှာအဲ့ဒီအောက်မှာကြီးလိုက်တဲ့ခါမှာဆိုရင်ဒီအောက်ကိုဆက်ပြီးတော့သွားကြည့်မယ်သွားကြည့်တဲ့ခါမှာဆိုရင်เนาะဒီမှာ all university college ကိုအီကွိပ်ပလက် award for good university studies လို့ အဲ့ဒါတွေ့မယ်ဒါ second year တွေ third year တွေ fourth year တွေတက်နေတဲ့ကျောင်းသားတွေဘယ်လိုအရေးချင်းတွေကိုရယူနိုင်လဲဆိုတာကိုတင်ပြမယ် website ဖြစ်တယ်အဲ့တော့အဲ့ဒါကို click လုပ်လိုက်မယ်အဲ click လုပ်လိုက်တဲ့ခါမှာဆိုရင်တော့ဒီချက်မှာပါလဲဆိုရင်เนาะအဲ့ဒီမှာ courses equivalent degree เนาะ courses equivalent ဖြစ်တဲ့ degree တွေเนาะအဲ့လိုအရေးချင်းရှိတဲ့ course တွေကိုတင်ပြမှာဖြစ်တယ်အဲ့တော့ဒီ course တွေကပါလဲဆိုတော့เนาะတင်ပြမယ့်အချက်က university တွေ เนาะ technical တွေမှာ arts or science တို့ business တို့ IT တို့ agriculture တို့ law တို့ เนาะ technical တွေမှာဆိုရင် ဝိဇာပညာတွေ သိပ္ပံပညာတွေ စီးပွားရေးပညာတွေ IT တွေ economics တွေ accounting တွေ เนาะ စိုက်ပျိုးရေးပညာတွေ တက်နေတယ် အဲတက်နေတဲ့ကျောင်းသားတွေအတွက်ဘလို့ เนาะ ညီများတဲ့ diploma ကိုရယူလို့ရတယ်ဆိုတာကိုပြောမှာဖြစ်တယ် เนาะ အဲအဲ့ဒါကိုပြောမှာဖြစ်တယ် အဲ့တော့အဲ့ဒီအချက်အချက်ကိုပြောမှာဖြစ်တဲ့အတွက်ဒီရှိတဲ့เนาะ click ကိုသွားမယ် သွားတဲ့ခါမှာဒီမှာရှိတဲ့link ကိုတွေ့မှာဖြစ်တယ်เนาะအဲ့တော့ second year to fourth year เนาะ arts ba course ပေါ့လေ เนาะ bachelor of arts မှာဒုတိယနှစ်ကနေပြီးတော့သရုပ်တနည်းအထိဝိဇာပညာအဲ့အဲ့ဒါနဲ့ပတ်သက်တဲ့เนาะ course ကိုတော့ဘယ်လိုပေးလို့ရလဲဆိုရင်ကျွန်တော်တို့ကနေပြီးတော့เนาะ diploma ISC ကိုပေးလို့ရတယ်equivalent diploma degree ကိုပေးလို့ရတယ် ဘယ်လိုပေးလို့ရလဲဆိုရင်ဒီမှာရှိတဲ့ဇယောက်ကိုကြီးလိုက်မယ်เนาะ second year to fourth year arts ba ဆိုရင် diploma in intermediate arts เนาะ dip ia ကိုပေးလို့ရတယ် เนาะ အဲ့ဒီခါမှာ เนาะ နောက်က second year to fourth year science bsc ဆိုရင် diploma in intermediate science isc ကို iqi technical college iqi degree college ibtu degree college ကပေးလို့ရတယ် second year to fourth year economics ဆိုရင် diploma in intermediate arts economics ကိုပေးလို့ရတယ် ထို့ပြီးပဲ second year in fourth year เนาะ commerce ဆိုရင် diploma in intermediate arts เนาะ commerce ကိုပေးလို့ရတယ် second year to fourth year business ဆိုရင် เนาะ diploma in intermediate arts business ကိုပေးလို့ရတယ် second year to fourth year accounting ဆိုရင် diploma in intermediate arts accounting ပေးလို့ရတယ် second year to fourth year เนาะ agriculture ဆိုရင် diploma in intermediate science agriculture ပေးလို့ရတယ် second year to fourth year forestry ဆိုရင် diploma in intermediate science
forestry ubiroyare, second year to 4 year computer, so no, diploma intermediate sign, ID ubiroyare, second year 4 year law, so diploma in law study ubiroyare. Dabalizu, let's see ten in the Jaunari, no, let's see ten in the Jaunari, Jauma Bide, Jaunari body, no, astro science, no, Eddie Jauni, ten in the Jaunari, astro science university, ten in the Jaunari, IBATU degree college, the IQI degree college, Hello, a chini diploma, Jabo Biru Yades, Rau, Tiani, Rakin. No, and I'll cook it up, Jan Jobiame. Who can not deny a check up by this way? Not Tegurima, Dudianito, Tatianito, Zodanito, Yawni, the Jaunari, no? General Engineer Jaunari, Togano, Jano, Biobibi, Engineer Padre, no, a chini blue Yares, Biobibi. Who are by this way? Not Teguru Bazoma, Dudianiti, Tatianiti, Zodanity, Tendi, the Jaunari, Tudugo, Pelu. ตัวเนี่ยละชิตะနေတဲ့အရေးချင်းပေါ်မူတည်ပြီးအတန်းနေပေါ်မူတည်ပြီးတော့မှာဘယ်လိုဒီပလိုမာတွေပေးလို့ရတယ်ဘယ်လိုဘွဲတွေကိုဆက်ပြီးတော့တက်လို့ရတယ်ဆိုတာကိုအွန်လိုင်းနဲ့ဘယ်လိုတက်လို့ရတယ်ဆိုတာကိုသင်ပြနေတာဖြစ်တယ်။ဒါအောင်မတင်ပြခင်မှာကျွန်တော်ပြန်ပြောပြမယ်ဆိုရင် IQI တော့ကောလိပ်ရှောက်ကောလိပ်လိုက်လက်စံအဲဒါတော့အခုဒီနေ့ဝင်နေတဲ့မီတင်လင်းပေါ့လေအဲဒီမှာ ยีอาร์7เอ8เลเซอร์เนี่ยก็อปัสเซนตินနေတယ်အဲ့ဒီမှာအဓိကကြတာအော်ယူနီဘာစီတီကောလိပ်ကိုဆက်အီကွိပလန့်အဘဖော်ကွန်တီနျူရင်းစတဒီအဲ့ဒီမှာရှိအောက်မှာရှိတဲ့လင့်ကိုကလစ်လုပ်လိုက်မယ်ဝီယူရောအီကွိုင်တန်ငယ်ကောလိပ်တော်ကိုဆက်အော်ယူနီဘာစီဟိုကအီကွိပလန့်တော့8တယ်အဲ့ဒါကိုကလစ်လုပ်လိုက်လုပ်လိုက်တဲ့ဆိုရင်ဒီအက်စတိုဆိုင်ယန့်စ်လို့เนาะဒီအာဖရိကာချာတို့เนาะအီကော်နိုမစ်လို့လော
ပေါ်ပြမယ်အဲ့တော့အောက်ကိုဆွဲချလိုက်အောက်ဆွဲချတဲ့အခါမှာဆိုရင်စကန်နီယာတူဖိုလီယာဘီအေဆိုရင်ဒီမြေတဲ့အက်စ်ကိုအန်ဂျူဝိုင်းနော်ဒီဂရီကောလိပ်ကထုတ်ပြီးလို့ရတယ်နော်အဲ့ဒါထုတ်ပြီးလို့ရတယ်အဲနောက်တစ်ခါနော်စကန်နီယာတူဖိုလီယာဆိုင်းဆိုရင်ဒီပလိုမိုင်းအင်တာမီဒီယက်ဆိုင်းဒီအိုင်အက်စ်ထုတ်ပြီးလို့ရတယ်စကန်နီယာတူဖိုလီယာအီကော်နိုမစ်ဆိုရင်ဒီပလိုမိုင်းအင်
Second year Diploma in Intermediate Arts Commerce Tip IE Commerce Tutorial. Second year to 4 year business in Diploma in Intermediate Arts Business Tutorial. Second year to 4 year accounting in Diploma in Intermediate Arts Accounting Tutorial. Second year to 4 year agriculture in Diploma in Intermediate Science Agriculture. Second year to 4 year forestry in Diploma in Intermediate Science Forestry. Second year to 4 year computers in Diploma in Intermediate Science IT. No? Second year to 5 year laws in not diploma in laws ready to be loyal. Dabalusway, the Jamari, a leshy, a chene, she go moody, be loyal. A be loyal, a waka the performer, Eddie, a wak for me. Da IQI degree college, eh? A wak? Eddie ma, go ten in the Jamari, but the day, no? The Atao, Jamari, a tickle, young me. Hello, tickle, Pidoma, Jamari, no? Namene, no Jamari, ID cap. Leshy, tackle, college, no ten in it, ID cap at all.รู้เลยเอ้าอดีตกาเป้กูนําเมเพไอ้อดีตกาเนี่ยนําบัตรเพเพไปกูเต็ดเนี่ยอะตางโหเพไล่เพไปดีเนาะดีดีกรีโหดีดิโพมาโหดาวน์โหลดลงพี่တော့มาเนาะฟรีเอาลงโหลยาเลยรู้ไอ้ยาลงยาเลยละหมั่นเนี่ยเนาะโกยแต่กูเต็ดเนี่ยไอดีเนี่ยต้วยพี่รอต้องโหลยาเลยถ้าสมมุติยากะลามาบลูอะเยจีนโหต้วยโหลยาเลยสรว่าบอกล่ะဖြစ်တယ်အဲ့တော့အဲ့ဒါเนี่ยပတ်သက်တဲ့เนาะအဝတ်ကိုရတော့ဘယ်လိုတွက်လို့ရလဲဆိုဒီမှာရှိတဲ
ကို download လုပ်ရတယ်ဒါကတော့ PDF file ပေါ့လေ အဲ PDF file ကိုကျွန်တော် တင်ထားတယ် နော်အဲ PDF file ကို download လုပ်လိုက် ကိုတက်နေတဲ့ကြောင်းကိုဒါ click လုပ်လိုက် နော် click လုပ် ကိုနာမည်ကိုဖြည့် နောက်ပြီးတော့ကိုတက်နေတဲ့ နော် ID ကိုကဲ့ number ကိုဖြည့် နော် ဒါဆိုရင်ဒါ အဲ့လက်မှတ်နဲ့ ကို ID ကနဲ့ နော် တွဲပြီးသုံးလို့ရတယ် ဒါကတော့ IQI degree college or IQI degree college က ကြားကလာပေးမယ်နော်အဝတ်ကိုဖြစ်တယ်ကိုတက်နေတဲ့ BA တွေ
BSc တွေ BCom တွေ Forestry တွေအဲ့ဒါတွေမူတည်ပြီးတော့မှကျွန်တော်တို့ပေးလို့ရတဲ့ diploma ကိုဒီအစီအစဉ်ကိုဒါပြောနေတာဖြစ်တယ်အဲ့တော့ဒီ link ကိုသွားလိုက်တဲ့ဆိုရင်ဒီ link ကိုသွားတဲ့ခါမှာအောက်မှာပေးထားတာဟာတော့ဒီပေရနော်ဘယ်အကြောင်းဆိုရင်ဘယ်လို degree တွေဘယ်လို diploma တွေပေးလို့ရတယ်ဆိုတာကိုဒါတင်ပြထားတယ်နော်အဲ့ဒါကိုမှကိုယ့်ရဲ့နော် degree diploma ကို download လုပ်ပြီးယူရင်လည်းဆိုတော့ဒီမှာရှိတဲ့ဒီကိုယ့်ရဲ့နာမည်ဒီဇယားဒီဇယားကတော့သူတက်နေတဲ့အတန်းဒါအခုပေးတဲ့လက်မှတ်အဲ့ဒီလက်မှတ်ကိုclick လုပ်လိုက်ရင်ဒီမှာဒီလို PDF file တွေးလို့မြင်အဲ့ဒီ PDF file ကို download ဆွဲကိုယ့်ရဲ့နာမည်ကိုဖြည့်ကိုတက်နေတဲ့ ID card ရဲ့နော်ကျောင်းသားနံပါတ်ကိုဖြည့်ပြီးတော့ဘယ်အတန်းတက်နေဆိုတာ tick လုပ် tick လုပ်ပြီးတော့မှအဲ့ဒါကိုတွဲပြီးသုံးလို့ရတယ်ဒါကတော့လက်ရှိအဲ့နော်ကိုယ့်လက်ရှိတက်နေတဲ့အတန်းပေါ်မူတည်ပြီးတော့တရားဝင်နော်အလုပ်ဟိုတွားဖို့အတွက်ဘလို့အရေးချင်းရတယ်ဆိုတာကိုပြောပြတဲ့เนาะအစီအစဉ်ဖြစ်တယ်အဲအဲ့တော့ပြီးတော့မှဘွဲရအောင်လို့ရှင်တယ်ဘွဲရအောင်လို့ရှင်တယ်ဆိုတော့ Bachelor of Arts ကိုတက်တဲ့ကျောင်းသားတွေဒီဘာလို့သွားလို့ရလဲဒီဘက်ဒီပဲเนาะကျွန်တော်တို့ ID UI degree college ရဲ့ degree course ကို free တက်လို့ရတယ် online တက်လို့ရတယ် BA တက်နေတဲ့လူကြီး Bachelor of BA General ဆိုတာကို click လုပ်အဲဒါဆိုရင် Bachelor of Arts General အဲ့မှာဗမာစာတို့เนาะ geography တို့ philosophy တို့အကုန်လုံးပါတယ်အဲဒီ video တွေကိုကြည့်ပြီးတော့လေလာမှုအစီရင်ခံစာတင်ပြလေလာမှုအစီရင်ခံစာတော့ဘယ်နေ့မှာဘယ်စာကိုလေလာရဲဆိုတာကိုနော်ဒီပုံစံနဲ့လုပ်ပြီးတင်ပြเนาะအဲဒါဆိုရင်ဒါ BA BSc เนาะဒီလို BA ကျောင်းသားတွေအတွက်အစီအစဉ်အဲထို့အတူပဲเนาะဗမာစာကိုလက်ဘွဲ့လိုချင်တယ်လည်းဒီမှာရှိတဲ့ link ကို click လုပ်လိုက်ဒါ BA မြန်မာကိုတွေ့မယ်ဒါဆိုဗမာစာနဲ့ပတ်သက်တဲ့เนาะဒီလိုစာအုပ်တွေရှိတယ်အဲ့စာအုပ်တွေကိုဘာသာနဲ့ပတ်သက်တဲ့စာအုပ်တွေကိုဖတ်ပြီးတော့လေလာမှုအစီရင်ခံစာတင်ပြเนาะဒါလုပ်ဖို့လိုတယ်အဲနောက်တစ်ခုကเนาะဒါနဲ့ပတ်သက်လို့เนาะဒီ economics လေ economics ကတော့เนาะကျွန်တော်တို့ရဲ့ bachelor awards လေဒီ customer service နဲ့ bachelor awards လေ sales marketing အဲအဲ့ဒီ link ကို click လုပ်လိုက်ပေါ့အဲ့ဒီကတည်းကတစ်ခုခုလေ့လာဖို့ရတယ်အဲ့တော့ဒါကို click လုပ်တိုင်း customer service ဆိုရင် bachelor awards လေ customer service အဲ့ဒီမှာပေးပဲတွေ့မယ်အဲ့ဒီမှာဆိုရင်ဒီမှာရှိတဲ့စာအုပ်တွေကိုဖတ်ပြီးတော့မှเนาะ degree ဆိုတော့เนาะ diploma တွေဘာတွေကြည့်ကြမလို့တော့ဘူးဒီဂရီကိုအဆွက်လေးလာရမယ်ဆိုတာကိုပဲဖတ်ပြီးတော့လေးလာမှုအစီရင်ခံစာတင်ပြလေးလာမှုအစီရင်ခံစာတော့ click လုပ်တဲ့အခါ learning record to เนาะ submit the credit for issue နေကိုဒါ click เนาะဒါတင်ပြလိုက်ရင်ဒါလေးလာမှုအစီရင်ခံစာဆိုရဲ့ page ကိုတွေ့မှာဖြစ်တယ်အဲ့ဒီ page ကိုရမယ်အဲ့ဒီ page မှာ online เนาะ form ကိုဖြည့်ကျင်တယ်ဆိုရင်ဒီ online form ကို click လုပ်လိုက်ဒါဆိုရင်ဒါ online form ရမယ်เนาะအဲ့ဒီ online form မှာကိုယ့်ရဲ့နာမည်တို့เนาะကိုယ့်ရဲ့တက်နေတဲ့ကိုယ့်ရဲ့ course တို့နောက်ပြီးဒီနေ့ best နေ့မှာ submission လုပ်တယ်ဆိုတာတွေတော့ကိုယ့်ရဲ့ကျောင်းမှာတက်နေတဲ့เนาะကိုယ့်ရဲ့ဖုန်းနံပါတ်တွေ email လိပ်စာတွေဒါတွေဖြည့်ပြီးတော့မှအောက်မှာရှိတဲ့ဟာတွေကို click လုပ်နေလုပ်တယ်ဆိုရင်เนาะဒီလိုကျွန်တော်တို့ကနေပြီးလိုအပ်တဲ့เนาะ degree ကိုပေးလို့ရတာဖြစ်တယ်ဒါကတော့ဘယ်လိုလုပ်ရတယ်ဆိုတဲ့ပုံစံကိုယ်စားလုံးကအဲ့ဒီပုံစံနဲ့เนาะ design လုပ်ထားတာဖြစ်တယ်အဲ့တော့အဲ့ဒါကိုဆက်ပြီးသွားတဲ့အခါမှာဆိုရင်ဒါကအခုကเนาะဒါဘာနဲ့ပတ်သက်တဲ့ economics နဲ့ပတ်သက်တာတွေเนาะဒီက astro sign နဲ့ထို့အတူပဲ economics ကိုတက်နေတဲ့ကျောင်းသားတွေဒီ customer service နဲ့ sales marketing နဲ့ bachelor awards တွေယူလို့ရတယ်ထို့အတူပဲ bcom တက်နေတဲ့ကျောင်းသားတွေဒီ customer service နဲ့ sales marketing ယူလို့ရတယ် business တက်တဲ့ကျောင်းသားတွေဒီ bachelor awards တွေ customer service နဲ့ sales marketing နဲ့ဘွဲ့ယူလို့ရတယ် accounting တက်နေတဲ့ကျောင်းသားတွေကြတော့ကျွန်တော်ရဲ့ accounting course ရှိတယ်ဒီမှာရှိတဲ့ accounting ကို click လုပ်လိုက်เนาะ accounting ကို click လုပ်လိုက်ရင် IQI degree college ရဲ့တင်တဲ့ accounting စာ course ကိုတွေ့မယ် bachelor accounting တွေပဲအဲ့ accounting မှာရှိတဲ့ဘာသာတွေကိုလေ့လာပြီးတော့လေ့လာမှုအစီရင်ခံစာတင်ပြရမှာဖြစ်တယ်เนาะလေ့လာမှုအစီရင်ခံစာတင်ပြအဲဒီလိုဆိုရင်ဒါကျွန်တော်ဘွဲ့ကိုပေးလို့ရမှာဖြစ်တယ်เนาะနောက်တစ်ခုက agriculture ကိုတက်နေတဲ့ကျောင်းသားတွေเนาะစိုက်ပျိုးရေးပညာတက်နေတဲ့ကျောင်းသားတွေကြတော့ bachelor awards လေဒီ agri food production ဆိုတာရှိတယ် bachelor awards ဒီ livestock ဆိုတာရှိတယ် agri food production ကတော့ဘာလဲဆိုရင်စိုက်ပျိုးရေးနဲ့ပတ်သက်တဲ့အစားအစာထုတ်လုပ်တဲ့ပညာlifestyle ကတော့မွေးမြူရေးပညာအဲ့ဒါတည်းကတစ်ခုခုကိုကိုကလေ့လာလို့ရတယ်အဲ့ဒါ agri food production ဆိုရင်ဒါကို click လုပ်လိုက်အဲ click လုပ်လိုက်တဲ့ဆိုရင်ဒီမှာရှိတဲ့ agri food production နဲ့ပတ်သက်တဲ့ဘာသာတွေတွေ့မယ်ပြည်ပတ်သက်တဲ့ video တွေတွေ့မယ်အဲ့ဒါတွေကိုလေ့လာနော် degree course နဲ့ပတ်သက်တဲ့ဟာတွေကိုလေ့လာလေ့လာပြီးတော့မှလေ့လာမှုအစီရင်ခံစာကိုတင်ပြနော်လေ့လာမှုအစီရင်ခံစာကိုတင်ပြရင်ကျွန်တော်တို့ကနေပြီးလိုအပ်တဲ့ဘွဲ့ကိုတွေ့လို့ရတယ်နော်လေ့လာမှုအစီရင်ခံစာတော့ဒီမှာရှိ learning record for submit the credit for issue နဲ့ဒါကို click လုပ်လိုက်အဲ click လုပ်လိုက်တဲ့ဆိုရင်ဒီပုံစံတွေ့လာမယ်အဲ့တော့အဲ့တွေ့လာတဲ့ပုံစံမှာဆက်ဆိုင်ရင်ဟာကို click လုပ်လိုက် click လုပ်လိုက်တော့ဆိုရင်တော့အဲ့ online form တွေ့မယ် online form မှာကိုယ့်ရဲ့နာမည်တို့ကိုတက်နေတဲ့အတန်းတို့ဖြည့်
เนาะนับย่อบลูบะฮู้ดูดาริยาเลยสราวดีมาเย่เย่ย่อเนาะดีสามิลูไลสามิลูไลเจ้าเนาะเนาะกูอีเมลเอาอยากลาไหมไอ้ล่ะส่วนเจ้าเนาะว่านี่ย่อโลอัดเด็บเวดีกูไปรู้ยามาผิดเลยนะด่ามาเลยส่วนบลูปงนามุเนี่ยเนาะลีลาบุยาเลยสราวเนาะอาร์คิคัลเจอร์ดิเนาะโทษดูไหมโฟร์เรสต์ดูโทษดูฟอร์เรสต์ดูยาเนาะแอสเซสแมเนจเมนต์ว่าไหมคอมพิวเตอร์จ้าเราบาเลยส่วนเบเชลาวอสดีไอดีเนาะไอดีเนี่ยปัจจัยเรื่องของกิเลสโลไลဒီလေးလေးလောက်လိုက် ID နဲ့ပတ်သက်တဲ့နော်ဘာလာတွေတွေ့မယ်အဲ့ဒီဘာလာတွေကိုလေ့လာနော်လိုအပ်တဲ့နော် assignment ကိုတင်ပြတင်ပြပြီးရင်ကျွန်တော်တို့ကနေပြီးလိုအပ်တဲ့နော် Bachelor of Arts ready ID ပေးမယ် law ကြတော့ဗာလဲဆိုရင်နော် Bachelor of Law ဘယ်လိုလဲ BBA ပေါ့လေဒါဆို law ကို click လုပ်လိုက်လုတ်လောက်တဲ့ဆိုရင်ကျွန်တော်တို့ရဲ့နော် BBL Bachelor of Law ရဲ့ course ကိုတွေ့မယ်အဲ့ဒီခါမှာနော်တင်ပြတဲ့ဘာလာတွေရှိတယ် year 1 year 2 year 3အဲ့ဒါနဲ့ပတ်သက်တဲ့လို့ဆိုင်နေပတ်သက်တဲ့တော့ဒီလိုဗမာလိုဗမာပြည်မှာရှိတဲ့ဥပဒေတွေတော့အဲ့ဒီဥပဒေဘာသာတွေအဲ့လာတွေကတော့ပင်လုံယူနီဘာစီကနေပြီးဥပဒေသင်ယူအတိုင်းပဲကျွန်တော်တို့ကအဲ့မှာဘာသာတိုင်းစီစဉ်လာတာအဲ့တော့ကိုတက်နေတဲ့အတားပေါ်မူဒီယာပေါ့လေကိုက first year law တက်နေတဲ့ဆိုရင် second year law ကနေစပြီးလေ့လာပေါ့ second year တက်နေ third year ကနေစလေ့လာနော် final ကျတော့ fourth year fifth year လေ့လာပေါ့လေအဲ့လာပေါ့နော်အဲ့လိုပုံစံနဲ့လေ့လာရမယ်အဲ့တော့နော်အခုကျွန်တော်ပြောတဲ့ဟာကဘာလဲဆိုရင်ကိုရရှိတဲ့အရေးချင်းပေါ်မူဒီပြီးဘလို့ဝဲဒီဂရီလက်မှတ်တွေကို IQI Technical College ကပေးလို့ရတယ်ဆိုတာကိုပြောတာဖြစ်တယ်။အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်ပြန်ပြီးတော့ review လုပ်မယ်။နော်။ဒီတက်ကလိုတွေကတက်နေတဲ့ကျောင်းသားတွေကအခုပြောတဲ့အစီအစဉ်ကဘာလဲဆိုရင်တက်ကလိုပေါင်းစုံပေါ့လေ။တက်ကလိုပေါင်းစုံမှာ Arts တွေပါတယ် Science တွေပါတယ် Computer တွေပါတယ် Agriculture တွေပါတယ်နော်။တက်ကလိုပေါင်းစုံမှာရှိတဲ့ကျောင်းသားတွေပါတယ်။အဲ့တော့အဲ့ဒီကျောင်းသားတွေကအခုကျောင်းတွေပိတ်နေတဲ့အတွက်သူတို့ကနော်ကျောင်းလည်းမပြီးဘူးနော်။အလုပ်တွေဝင်ဖို့ကလည်းလက်မှတ်လည်းမရှိဘူး။အဲဒါကြောင့်မလို့ကျွန်တော်တို့ကအဲ့လိုကျောင်းသားတွေကိုတရားဝင်လက်မှတ်တစ်ခုရရှိအောင်နဲ့နော်သူတို့ဘွဲ့ဒီဂရီကို online နဲ့ဘယ်လိုပြီးအောင်လုပ်ရမယ်ဆိုတာကိုတင်ပြနေတာဖြစ်တယ်အဲ့တော့ engineer နဲ့ပတ်သက်တဲ့နော်နော် link တွေကိုနော်တင်ရိုးတွေကျွန်တော်တင်ပြီးွားပြီးတူကျောင်းသားတွေတော်တော်များများရဲစာပြီးတော့လုပ်နေရပြီသူတို့နဲ့ပတ်သက်တဲ့ဂျာကာလာ award တွေလည်းကျွန်တော်တို့ပေးထားပြီးပြီနော် bachelor of arts ready တွေ bachelor what's the engineering bachelor of e9 sign တွေဒါတူမှာရှိတယ်နော်နည်းပညာတက်ကလိုမှာရှိတဲ့ကျောင်းသားတွေကိုကျွန်တော်ကပေးပြီးွားပြီနော်နောက်ပြီးစီအာရီအတွက်ကိုလည်း BD program ကိုကျွန်တော်တင်ပြနေပြီအခုကတော့နော်နောက်တစ်ခါ10တန်းတက်တဲ့ကျောင်းသားတွေ8တန်းတက်တဲ့ကျောင်းသားတွေသူတို့အတွက်လည်းနော်အစီအစဉ်တွေကျွန်တော်နော် online ကတင်ပြီးွားပြီကျွန်တော်တို့လုပ်နေတာပါလဲဆိုရင် National Unity Government Ministry of Education နဲ့တွဲပတ်ပြီးလုပ်နေတာအဲ့ဒီလုပ်နေတဲ့အကြောင်းကိုလည်းပညာရေးဝန်ကြီးဒေါက်တာဇော်ဝေဆိုကနေ RFA မှာဒီနေ့ပဲသူကနော်ပြောသွားပြီးပြီနော်အဓိကတော့ကျွန်တော်ဝိုင်းလုပ်နေတာပေါ့လေကျွန်တော်တို့ဒီကျောင်းထဲတော့မဟုတ်ဘူးပေါ့နော်တခြားကျောင်းတွေလည်းဝိုင်းလုပ်နေတာရှိတယ်ကျွန်တော်တို့ကတော့ Australia ကနေပြီးတော့အဓိကနေပြီးကျွန်တော်တို့ကเนาะတင်ပေးနေတာရှိတယ်အဲ့တော့ကျောင်းတွေပိတ်ထားပြီးမဲ့ online education နဲ့ကျောင်းသားတွေကိုတင်ရောက်နိုင်အောင်ကျွန်တော်တင်ယူနိုင်အောင်ကျွန်တော်ကတင်ပေးနေတာဖြစ်တယ်အဲအဲ့ဒီခါမှာเนาะနှစ်ပိုင်းရှိတာပေါ့လေ8တန်းကနေပြီး9တန်း10တန်းကနေစပြီးတော့တက်ကလိုဝဲရတဲ့ကျောင်းသားတွေအတူအစီအစဉ်ကတမျိုးရှိတယ်နောက်တစ်ခုက8တန်းနဲ့အောက်အတန်းတွေပေါ့လေ9တန်းတို့9တန်းတို့အဲ့ဒါတွေနဲ့ပတ်သက်လို့လည်းကျွန်တော်ကเนาะအပတ်စဉ်ကျွန်တော်တို့ online ကို upload လုပ်ပေးနေတယ်เนาะအဲ့အရာတွေလုတ်ပေးနေအဲ့တော့အခုပြောတဲ့အစီအစဉ်ကပါလို့ဆိုရင်နီးပညာတက်ကလိုကျောင်းသားတွေအတွက်အစီအစဉ်ကကျွန်တော်ကစရရပြောလာပြီးပြီအဲနောက်တစ်ခုက10တန်းအောင်တဲ့ကျောင်းသားတွေဘွဲတက်နေတဲ့ကျောင်းသားတွေအဲ့အရာတွေအပြင်လက်ရှိတက်ကလိုပေါင်းစုံမှာနော် BA တို့ BSc တို့ Economics တို့ BBA တို့နော် LLB တို့တက်နေတဲ့ကျောင်းသားတွေနော် Second Year ကနေပြီးတော့နော် Final Year အထိကျောင်းမပြီးသေးတဲ့ကျောင်းသားတွေကိုဘလို့ပုံစံမျိုးနဲ့ကျွန်တော်တို့ကဂျာကာလာdiploma ကိုပေးလို့ရတယ်ဆိုတာ ਨੇ เนาะ online နဲ့ဘယ်လိုဘွဲကိုဆက်ပြီးလုပ်လို့ရတာကိုပြောတာဖြစ်တယ်အဲ့တော့ဒါကိုပြန်ပြောမယ်ဆိုရင်ဘယ်တော့မှဘာကိုဝင်ရမလဲဆိုရင် www.iqitechnicalcollege.com ဆိုတဲ့ website ကိုဝင်လိုက်ဝင်လိုက်ပြီးတဲ့အခါမှာဆိုရင်အဲ့ဒီအောက်ကိုဆွဲချလိုက်တဲ့အခါမှာဘာရမလဲဆိုရင် iqitechnicalcollege live lesson ဆိုတာတွေ့မယ်ဒါကတော့ meeting ကတော့ဒါဒီနေ့ meeting ပေါ့လေเนาะဒီ link က meeting ဝင်ရမယ် meeting ဒီဘယ်ချင်းရှိမယ်ဆိုတာကိုကျွန်တော်ကအကြောင်းကြားမှာဖြစ်တယ်အဲ့ဒီမှာเนาะဒေါက်တာကျော်နိုင်lesson.html ကို click လုပ်လိုက်။အဲ click လုပ်လိုက်တဲ့ဆိုရင်အဲ့မှာ teacher education course လာပါလဲဆိုရင်ဆရာတွေအတွက်เนาะ video တွေတင်ပြထားတယ် online live video တင်ပြထားတယ်။ TUGDC program ကြတော့ပါဆိုရင်နည်းပညာတက်ကလိုမှာရှိတဲ့ကျောင်းသားတွေအတွက်เนาะအစီအစဉ်တင်ပြထားတယ်။ vocational program ကတော့ပါလဲဆိုရင် GTI တို့ THS တို့เนาะအဲ့ဒီမှာတက်နေတဲ့ကျောင်းသားတွေအစီအစဉ်တွေ engineering trade certificate ကเนาะ engineer နဲ့ပတ်သက်တဲ့ certificate ရခြင်းတဲ့လူတွေအတွက်နော် vocational education course video in Myanmar ကတော့ဒါပါလဲဆိုရင်ဒီတော့အသက်ဝိုးဝိုင်းကြောင်းပညာဘောင်းဆိုကျွန်တော်တို့ကြောင်းရနေပြီးတော့ဘာတွေပင်ပြနေတယ်ဆိုတာကို video တင်ပြတာရှိတယ် education ဆိုတဲ့ဟာကို click လုပ်လိုက်တဲ့ဆိုရင် d
ကျွန်တော်ကအခုတင်ပြနေတာဆိုရင်เนาะဘောကီရှင်းတဲ့ကိုယ်စီတဲ့ပတ်သက်တဲ့အစီအစဉ်တွေနော်တင်ပြထားတယ်เนาะဒါတွေကเนาะအခြေခံပညာကျောင်းတွေအတွက်အဲအဲ့ဒါနဲ့ပတ်သက်တဲ့ဆိုက်ပျိုးရေးလို့เนาะစီးပွားရေးလို့เนาะဒီလိုကွန်မြူနတီနဲ့ဆာဗစ်စ်တွေเนาะပတ်ဘလစ်ဆေးဖတီလို့လော်ဂျစ်တစ်တို့ID လို့เนาะဒါတွေကိုလေ့လာမယ်အစီအစဉ်တွေဒါတင်ပြထားတာဖြစ်တယ်ဒါကတော့เนาะဒါရှစ်တန်းအ
ဝယ်ရခြင်းလဲဆိုရင်တော့ Bachelor of Arts ပြီးတယ်အဲ့တော့ကျွန်တော် BA เนาะ program တွေက BA သမားတွေအတွက်နောက်က BSc program တွေရလဲဒီမှာဆိုရင် BSc သမားတွေအတွက် BSc ရတော့ကျွန်တော်တို့ဘာပေးလို့ဆိုရင်အဲ Bachelor of Science ကိုကျွန်တော်ပေးတယ် Physics ကိုပေးတယ် Mathematics ပေးတယ်နောက်ကတခြားဘွဲ့တွေကြတော့ Bachelor of Science General Science เนาะဒါ Bachelor of Science General Science ကို click လုပ်လိုက်တဲ့ခါမှာဆိုကျွန်တော်ကမြန်မာစာတွေ English စာတွေเนาะ Physics တို့ Chemistry တို့ဒါတွေသွားတယ်เนาะအဲ့ဒါတွေအပြင်ကျွန်တော်တို့ဘယ်ဟာဘာသာတွေကျွန်တော်တို့သင်လဲဆိုရင်ဒါတွေကတော့ခုနပြောတဲ့เนาะgeology ကျွန်တော်တင်ပေးတယ်เนาะ geology နဲ့ဘာသာနဲ့ဗီဒီယိုတွေရှိတယ်စာအုပ်တွေရှိတယ်နောက်က chemical industrial chemistry တို့เนาะနောက် statistics တို့ geology တို့အဲ့ဒါကြီးကျွန်တော်တင်ပေးတယ်เนาะ industrial chemistry ကျွန်တော်တင်တယ် astronomy เนาะအဲ့ဒီဘာသာလည်းလေ့လာလို့ရတယ် computer science ရှိတယ် renewable energy ရှိတယ် economic ရှိတယ် legal study medical science เนาะ medical science တော့လက်မှတ်ပဲကျွန်တော်ပေးတယ်နောက် optometry ဘာသာရှိတယ်geographic information system ရှိတယ် oceanography ရှိတယ်เนาะဒါတွေကကျွန်တော်တို့တင်ပြတဲ့ဘာသာတွေနောက်ပြီးတော့အဲ့မှာဒီမှာလည်းကြီးလိုက်တဲ့ခါမှာဆိုရင်เนาะ renewable energy နောက် forestry ရောပါအောင်လည်းပါတယ်เนาะဒီမှာတင်ပြ industrial chemistry ရှိတယ်အဓိက statistics ရှိတယ်เนาะ zoology ရှိတယ် botany ရှိတယ် forestry ရှိတယ်เนาะအဲ့ဘာသာတွေလည်းတင်တယ်เนาะအဲ့ဘာသာတွေနဲ့ပတ်သက်တဲ့ဒီ lesson တွေကိုလေ့လာเนาะလေ့လာမှုစီးရင်ခါသာတင်ပြလို့ရတယ်ဒါရပါလဲဆိုရင်ဒီ BA BSc တွေလည်းပတ်သက်တဲ့အစီအစဉ်တွေအဲပြီးတော့မှ economic နဲ့ပတ်သက်တဲ့အစီအစဉ်ညာတော့ Bachelor of Arts တွေ customer service နဲ့ CRM marketing Bcom တက်နေတဲ့ကျောင်းသားတွေလည်းပဲ customer service နဲ့ senior marketing accounting ညာတော့ accounting နဲ့ပတ်သက်တဲ့เนาะ Bachelor of Accounting financial management နဲ့ accounting ဒီမှာ accounting ဘာသာတွေကိုလေ့လာလို့ရတယ်အဲ့ဒါနဲ့ပတ်သက်တဲ့ video တွေကျွန်တော်တင်ပြထားတယ်เนาะ accounting ကတော့အင်္ဂလိပ်လိုပဲကျွန်တော်တင်ပြထားတယ်ကျန်တာတွေကတော့အင်္ဂလိပ်လိုပမာလိုနှစ်ခုလုံးရှိတယ်နောက် RT site တွေပညာတက်နေတဲ့ကျောင်းသားရော agri food production နဲ့ livestock အဲတော့ forestry တက်နေတဲ့ကျောင်းသားတွေကတော့ assessment management computer တက်နေတဲ့ကျောင်းသားတွေကเนาะ bachelor of arts တွေ computer เนาะဒါဆိုရင်ဒါ computer နဲ့ပတ်သက်တဲ့ဘာသာတွေဒီကနေလေ့လာလို့ရတယ်အဲပြီးတော့မှเนาะ law တက်နေတဲ့ကျောင်းသားတွေကြတော့ကျွန်တော်တို့ဘာရှိလဲဆိုရင် bachelor of law เนาะ bachelor of law link ကိုရှိမယ်အဲအဲ့မှာဆိုရင်ဗမာပြည်မှာသင်နေတဲ့เนาะဥပဒေဘာသာရပ်တွေเนาะ year 1 to year 5 ठी တင်တဲ့ဥပဒေဘာသာရပ်တွေဒါတွေအကုန်လုံးကဘာအခြေခံထားလဲဆိုရင်ပင်လုံ University ရဲ့ Law Faculty ကနေ course ကိုကျွန်တော်ယူလာတယ်ဗမာပြည်မှာရှိတဲ့ course ပဲเนาะဥပဒေရလဲဗမာပြည်မှာရှိတဲ့ဥပဒေတွေပဲဒီဥပဒေပေါင်းစုံကိုလေ့လာထားတယ်เนาะတရားဥပဒေနဲ့ပတ်သက်တဲ့ဥပဒေပေါင်းစုံအဲအဲ့ဒါနဲ့ပတ်သက်လို့เนาะ year 1 to 5 ठी တင်တဲ့เนาะ law course ကိုတင်သွားတယ်အဲ့ဒါနဲ့ပတ်သက်လို့ဥပဒေလေ့လာပြီးလေ့ရမှုအစီရင်ခံတာကိုတင်ပြရမှာဖြစ်တယ်အဲ့တော့ဒါကဘာလဲဆိုရင်အခုကျွန်တော်တင်ပြတဲ့အကြောင်းအရာဒီเนาะဒီတက္ကသိုလ်ကျောင်းသားတွေကိုမှเนาะလက်ရှိတက်နေတဲ့အရေးချင်းပေါ်မူတည်ပြီးဘလို့ဒီပလိုမာတွေတက်လို့ရတယ်ဘလို့ဒီဂရီတွေတက်လို့ရတယ်ဆိုတာကိုကျွန်တော်တင်ပြနေတာဖြစ်တယ်အဲ့တော့အခုတင်ပြတဲ့ပိုင်းကတော့ကျွန်တော်ဒီပိုင်းပဲအဲ့တော့တက်လာတဲ့လူတွေဟောဘာတွေမေးကြရှိတယ်လဲအဲမေးကျင်တဲ့လူမေးလို့ရတယ်မေးတဲ့ခါမှာဆိုရင်တော့ဟိုဒီချက်ပေါက်ကနေပြီးတော့เนาะချက်ပေါက်မှာ type လုပ်ပြီးတော့လည်းမေးလို့ရတယ်เนาะ message ပေါက်မှာ type လုပ်ပြီးမေးပါဒါမှမဟုတ်လဲဟိုအတန်နဲ့မေးလို့လည်းရပါတယ်เนาะဒါ mic ကို unmute လုပ်ပြီးမေးလို့ရတယ်ဘာတွေမေးကြအောင်မလဲအဲဒီစီစဉ်နဲ့ပတ်သက်လို့အခုကျွန်တော်တင်ပြနေတဲ့အကြောင်းအရာဒီနော်ကျောင်းသားဒီတက္ကသိုလ်ပေါင်းစုံမှာရှိတဲ့ BA တို့ BSc တို့နော် Business တို့နော် Agriculture တို့ Law တို့အဲ့ဒီတက်နေတဲ့ကျောင်းသားတွေနဲ့ပတ်သက်တဲ့အစီအစဉ်တွေကိုကျွန်တော်တင်ပြနေတာဖြစ်တယ်နော်အဲ့တော့အဲ့ဒီအရာနဲ့ပတ်သက်တဲ့ဗီဒီယိုလည်းပဲကျွန်တော်website မှာเนาะတင်ပေးမယ်เนาะဘလို့ဒီနေ့လုပ်တဲ့ video လဲเนาะ online ကိုကျွန်တော်တင်ပေးมาဖြစ်တယ်အဓိကတော့ခင်ဗျားတို့ဘယ်အောင်သွားရမလဲဆိုရင် www.iqitechnicalcollege.com ဆိုတာကိုဝင်လိုက်ပြီးအဲ့အောက်မှာဗာရှိမလဲဆိုရင်เนาะဒီ link မှာ iqitechnicalcollege.com/doctor.online เนาะ lesson.html ဒါကို click လုပ်လိုက် click လုပ်လိုက်ပြီးအဲ့ဒီမှာကိုတက်နေတဲ့ video တွေပေါ့လေဒါနဲ့ပတ်သက်တဲ့ဒီနေ့တင်ပြတဲ့ video ဒီအောက်မှာကျွန်တော်တင်ပေးမယ်เนาะအဲ့ဒါနော်ကိုတငယ်ချင်းတွေတော့ချားလေးလာချင်းတဲ့ចောင်းသားတွေကိုဒါကိုတင်ပြ။နောက်ပြီးအဲ့ကြက်တက်တဲ့ចောင်းသားတွေကဘာလို့လို့လို့လဲဆိုရင်ဒီမှာ Miwi Group ရှိတယ်နော်။ဒီမှာ Miwi Group ကို join လုပ်ပါ။အဲ့ Miwi Group မှာလည်းပဲကျွန်တော်ဒါဆိုရင် Miwi Group တော့ကိုယ့်ရဲ့ email account, gmail account ရှိရင် Miwi Group ကို join လုပ်ရတယ်။အဲ့ဒီမှာအဲ့ဒါကို join လုပ်လိုက်ပါနော်။ join လုပ်လိုက်ပြီးကျွန်တော်တို့ကနေပြီးတော့အဲ့ဒီ group မှာ timeline မှာပေါ့လေ group timeline မှာကျွန်တော်တို့အမြဲတင်ပေးွားမယ်နော်။ဘာတွေဘာတွေကလည်းဒီသွားတယ်ဆိုတာအပတ်စဉ်ဘာတွေရှိတယ်ဆိုတာကိုကျွန်တော်တင်ပေးွားမှာဖြစ်တယ်။ဒါနဲ့ပတ်သက်လို့เนาะအခုတင်ပြတဲ့အကြောင်းအရာတွေကဘာလဲဆိုရင် IUI Technical College ကနေပြီးတော့မှ
တက်ကလို့ပေါင်းစုံတက်နေတဲ့ကျောင်းသားတွေအတွက်နော်ဘလို့အစီအစဉ်တွေဂျာကာလာနဲ့ပတ်သက်တဲ့ဘွဲဒီဂရီတွေဒီပလိုမာတွေဘလို့ယူလို့ရတယ်ဆိုတဲ့အချက်နဲ့နော်ဘလို့ပညာတွေကိုဆက်ပြီးတော့တင်လို့ရတယ်ဆိုတာကိုတင်ပြနေတာဖြစ်တယ်နော်အဲ့တော့အဲ့ဒီမှာဆိုရင်ဒီလင့်ကနေပြီးတော့မှာနော်ကိုတက်နေတဲ့ဇိုင်းဝမှုတွေဒီလိုအပ်တဲ့ဂျာကာလာလက်မှတ်ကိုကလစ်လို့လို့ရတယ်အဲ့ဒါနဲ
Revolution Education Support Program Enrollment, no? That's all new to the year, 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 the year,ဒီမှာရှိတဲ့လင့်တွေမှာရှိတဲ့ဘာသာတွေကိုလေ့လာပြီးတော့လေ့လာမှုအစီရင်ခံစာကိုတင်ပြတင်ပြရင်ကျွန်တော်တို့ကဘွဲကိုပြလို့ရမှာဖြစ်တယ်။ပီပီတီ720အဆွေဘာသာတက်တဲ့ဆိုရင်ဒါဘီဒီပလိုမာတီချင်းကိုတက်ပါ။နော်ဒီပလိုမာတီချင်းတက်ဖို့အတွက်ကကျွန်တော်လေ့လာ education เนาะ teacher education နဲ့ပတ်သက်တဲ့ link ကိုထုတ်ပေးမယ်အဲ့တော့အဲ့ link ကိုအခုကျွန်တော် ပေးလိုက်မယ် အဲ့တော့ เนาะ teacher education ကိုတက်လို့ရတယ် เนาะ education နဲ့ပတ်သက်တဲ့ เนาะ education ကို click လုပ်လိုက် teacher education နဲ့ပတ်သက်တဲ့เนาะ link အဲ့တော့เนาะဟိုဒီပလိုမာတီချင်းတက်တက်ပြီเนาะ teacher education ဆိုတာဒီမှာပေးထားတယ်เนาะဒီ link တွေပေါ့လေ teacher education course video တွေเนาะအဲဒါနဲ့ပတ်သက်တဲ့ zoom meeting နဲ့ပတ်သက်တဲ့ video တွေကိုကျွန်တော်တင်ပြထားတာရှိတယ်เนาะအဲ့ဒါအဲ့ video တွေကိုလေ့လာเนาะအခုဒီမှာ link မှာလာထည့်လိုက်မယ်အဲ့ video link တွေပေါ့လေ အဲ့ဒါတော့ BE course program ပေါ့လေ ဒီ course ကိုဒါတွေဒီ video link တွေကိုအကုန်လုံး download လုပ် download လုပ်ပြီးတော့ကိုကူးလိုက်เนาะကူးလိုက်ပြီးတော့ teacher education program ကိုတက်လို့ရတယ်เนาะပြီးတော့မှကိုယ့်ရဲ့နာမည်စာရင်းသွင်းတယ်ဆိုတော့ဒီဟာကို email ပို့ကျွန်တော်ကို email ပို့ email ပို့ပြီးနာမည်စာရင်းသွင်းเนาะအဲ့လိုတူလို့ရတယ်အဲနောက်တစ်ခုကဘာရှိလဲဆိုရင်အဲ teacher education နဲ့ပတ်သက်တဲ့ program ကိုအဲ့ရနေပြီးတော့ယူလို့ရတာဖြစ်တယ် ဒီမှာပေးတာဆရာဆိုရင်တော့ကျွန်တော်တင်ပြတဲ့ lesson video တွေတင်တဲ့နေရာ deadline ရှိလားမရှိပါဘူးเนาะ deadline မရှိပါဘူး study report လုပ်ပေးရင်ရမယ်ဒါပေမဲ့လို့เนาะအနည်းဆုံးက sample မရှိဘူး study report ပဲလုပ်ပေးဖို့လိုတယ်အဲဒါပေမဲ့ study report ကတော့ကြီးပါလေခင်ဗျားတို့ကအနည်းဆုံး 6 လတော့အနည်းဆုံး ယူရမှာပါလေတက်နေတဲ့အတန်းမှုမူတည်တာပေါ့เนาะခင်ဗျားက 4 ရရောက်နေတယ်ဆိုတော့ 6 လတော့ခင်ဗျားလေ့လာပြီးတော့မှလေ့လာမှုအစီအစဉ်ခံစားတင်ပြเนาะ ဒီနေ့လာပြီးတော့နှစ်ဖာရှိတဲ့မြောက်အကုန်လုံးလုံးလို့မရဘူးခင်ဗျားတို့လေ့လာဖို့လိုတယ်အဲ့တော့လေ့လာဖို့အစီရင်ခံစာတင်ပြเนาะအဲ deadline တော့မထားပါဘူးเนาะ deadline မရှိဘူး study report လုပ်ပေးရင်ရမယ်ဟုတ်ပြီเนาะ
然后把它没叫我们。OK， 标吧标吧，然后加嘞，标吧标吧，没吧？就那种没有人家点的叫，把叫那 Facebook 啊，叫在那不露戏嘞是喽 ，Facebook 啊，啊刚好 Hello 大的把的戏呢，那不叫那都露的大的把的是喽，那 NUG 都露的嘞是喽，后边个亏的啊，你叫我搞，我看到那 Hello 的呀，哎呀 ，Hello 的 Report 的，都说现在咩啊，喏，你都，都说你点呀？欧数啦，记得的，哎嘛，拉下边那高你要把了都数掉，然后再一的一打破啦啦，哎破啦那高你啊，你比如非洲嘛，对吧？高你呢，苗都稳哪里的，陆地要我高，然后伢一稳哪，稳哪比如，都老伢那叫么带的，叫那欧巴干陆地说，高热爆土的，土也非洲啊的热爆土的陆伢，阿高话飘我，哎路飘完了，然后哎路看哪呢，叫那高你个了，叫那叫咪咪，哎阿的嘛高，叫那等下进入阿个歪路的陆地，叫咪一般些路了嘛，阿高我看哪哪来的哦。上班路看哪里去的？要么咯，一路撇开的所以，哦，你那边要么天气没撇不着，就那话米味又差了，米味加了，一路就路进来路路没有，喏，哎啦，要么米味不如我闻闻嘛，喏，哎啦，也一般的。一万这边几米高些，米味闻到一般喏，哎啦，姑娘表嘞，那西安的那你那边的路啊，所以底下那不得的啊，那巴达的你啦。你那边就拿 email 拨来啵哩，叫南美路喏 ，email address 个各位雷沙路八路，哎，然后目的就拿 email 拨来，叫那段 2524@gmail.com 拨来，拨来边就拿 enroll 路边面喏 ，page 路嘛 enroll 路边面。哎，不如没要没。呀呀，录录呀的喏，录到不了。那不要，后就那后点边的下的公路啊，你教的那不得的，不如干的不得的，引入没录的水喏，过再的不如干，引入录录呀的喏。第那个就那后边多没水，到了叫那来先到 HDN， 哎老婆，我比的下嘛 ，Spring 啥 ，Education 是哪个喏，给你录来。哎嘛，所以把它包住，过里拉钱呢，把它里拉路亚的。哦 ，enrollment link 搞了，立马背它的 enrollment link， 的 enrollment link 我给你录来。喏，这边 education support program 是吧？哦，啊，给你录来，录来比如嘛 ，I link 嘛嘞，哦，过南美的话也特别 enroll 路亚的。哦，他然后把那所以不如 enroll 路亚没错的，喏，啊，哎，那把这路的把它包住，立马啊，给你录路亚的。我那表嘞，一个月不能两百个录音的录的亚咯。第五变多，我来看嘛，所以喏，啊 ，all university college award， 然后给你录来，喏，哎，给你录来，比如，哎，你嘛现在内模哩，然后在现在把它奥的嘛，过一两百个个的嘛，登录录录下来，喏，但登录出来，登录出来来看嘛，所以，过那边片面，过一，喏，交完比来 ID 那边片面，过等你来交，然后啊，滴录没，滴录一两呢，喏，过 ID 呢多一种奥哩，那比如说不会录进来，所以喏，将来我编码了，但 diploma 编没。Tip I E 咯 ，Tip I A C 咯，喏，那个 Diploma Law 咯，喏，哎你嘛，我 degree 在现在读的呀咯，立马把的，喏，立马把的把那的在录下来，喏，哎那呢，把这的 enrollment 领下咯，立马把背，立马去嘛背他的领，喏 ，Swing Education School Program enrollment， 我背下多啊，没得 Swing， 第立马喏，哎立马把起没得 Swing， 第 Education 说的，喏，到那叫那 lesson 到 H T N。哎，你把 edu， 喏 ，education 奥古领我给你录来，给录来比较看嘛，你嘛领背哪嘞 ？Spring education， 喏 ，Spring revolution education sport program 一路没，哎，他给你录来，给你录来比较，古代现在古时古哎嘛，喏，啊 ，register 录录下来，录录下来喏，就那路啊，喏，领的把的古些古路呢，把的的 information 背来没？哎，你妈妈古代现在古时古啊，有一点道理，有一点比较嘛，
ဒီပလိုမာတွေကျွန်တော်တို့ဟိုလေ့လာမှုအစီရင်ခံသားကိုเนาะတင်ပြပေါ့အဲအဲ့ဒါဆိုရင်ကျွန်တော်တို့เนาะဘွဲ့ကိုဘွဲ့လက်မှတ်တွေ ဒီပလိုမာတွေပြီးလို့ရမှာဖြစ်တယ်ဟုတ်ပြီเนาะဘယ်သူမေးကြအောင်မလဲအာမေးမဲ့လို့ရှိသေးလားအဲ့တော့ဒီပရိုဂရမ်တွေအကုန်လုံးကတော့ကျွန်တော်တို့ website မှာလည်းဒါအခုဒီနေ့ပြောတဲ့ဗီဒီယိုလည်းကျွန်တော်တို့တင်ထားမှာဖြစ်တယ်เนาะဗီဒီယိုလည်းကျွန်တော်တင်ထားမယ်ဒီဗီဒီယိုကတော့ အဓိကတော့ဗီဒီယိုသွားဖို့ကဘယ်ဟာအဓိကမိတ်ပိတ်ချပါလဲဆိုရင်www.iqi-college.com ကိုသွားပြီးတော့မှဒီအောက်မှာเนาะiqi-college လိုက်လဲဆိုင်အောက်မှာ meeting, Google meeting link ရှိတယ်။နောက်ကျွန်တော်တင်တဲ့ lesson တွေရှိတယ်။ဒါကိုကလစ်လို့လိုက်။ဒါအပတ်စဉ်တင်တဲ့course ပေါင်းစုံနဲ့ပတ်သက်တဲ့ lesson တွေကိုတင်ထားတယ်เนาะ။ဒါ ဒီအောက်မှာတော့အခုဗီဒီယိုကအခုမှလုပ်နေတုံးဆိုတော့ကျွန်တော်မတင်ရသေးဘူးပြီးတော့မှเนาะဒါရေးရဆယ်ဘန်8 10ဒီမက်စ်လေးနဲ့ပတ်သက်တဲ့အစီအစဉ်တွေကဒီကိုးတားကနေစပြီးအထက်ကျောင်းသားတွေအတွက်အစီအစဉ်တွေအခုကခွန်တန်းရှစ်တန်းကနေအောက်တန်းတွေကြတော့အခုလုပ်နေလို့မယ်အပတ်စဉ်ဒီမှာဒါကိုအပ်ဒိတ်လုပ်ပြီးတော့တင်သွားပေးမယ်အဲ့တော့တင်တဲ့ကျောင်းသားဆရာတွေနေနေရလဲပဲကိုတင်တဲ့ကျောင်းသားတွေကိ
And I'm me, yeah, I'm me, I was not, you know, and now, Baba Sando Jay, Senai Gueno, Senai Guema, Siamai, Tavra Lamia, Moa, English, Palau, de Machete, no, and do Glasgow, Senai Guema, China, who general, general Dine, who sung them, eh? Okay, me, okay. Yeah, okay.